ရင်ကျောင်းပိတ်ဆို့မှုတွေကြောင့်ဖျားကြီးရှိမမရောင်းချလေးရှိတဲ့ဈေးသည်တွေကိုဖျားကြီးဝင်းတွင်ဆိုင်ငန်းငယ်လေးတွေချထားပေးပြီးရောင်းချခွင့်ပေးခဲ့ပေမဲ့ဈေးသည်တွေအနေနဲ့အဆင်မပြေဖြစ်နေတာဖြစ်ပါတယ်။အခုချထားပေးတဲ့ဆိုင်ငန်းနေရာတွေမှာလူသွားလာနေပါတဲ့အတွက်ဈေးသည်တွေမှာရင်ရောင်းချနှုန်းရဲ့တဝန်းနီးပါးကိုပဲရောင်းချတဲ့အတွက်အဆင်မပြေဖြစ်နေရတာပါ။ဒီကလူသွားလမ်းပေါ့နော် main land ပေးလေးတွေမှာချပေးတယ်လို့ပေါ့နော်အခုစိုင်းနှစ်ထပ်တွေသုံးထပ်တွေဖြစ်နေတာတွေလောက်ပေးမယ်ဆိုရင်တော့အဆင်ပြေတယ်ပေါ့အခုကသူတို့ကပြီးရင်ဒီဟိုဘက်ကကားလမ်းပေါ့နော်ကားကိတ်ကြီးဖွင့်မှာကျမတို့အစအဲ့ဘက်ကိုပို့မယ်လို့ထင်ထားတာအခုကရုတ်တရက်ကြီးအဲ့ကားကြီးကလည်းလမ်းကြီးကလည်းမပြီးသေးပဲနဲ့ကျမတို့ပို့လိုက်တာဆိုတော့ခါကြတော့ဘလို့မအောင်အဲ့ထဲကိုဧည့်ဝင်တဲ့အနေထားမရှိပဲနဲ့ပေါ့နော်ပို့လိုက်တာဆိုအဆင်ပြေဘူးဖြစ်သွားမာမူနီဖျားကြီးကောဘကအနေနဲ့ဖျားကြီးရှေမုတ်ကဈေးတွေနဲ့ဆိုင်ငန်းပန်ရှင်တွေရဲ့နေအောင်ကစမ်းရှိတ်တွေကိုဖယ်ရှားခဲ့ပြီးရေနုံမြောင်းစီမံကိန်းနဲ့ရင်းအနေကင်းရှင်းရေးလုပ်ငန်းတွေကိုလှုပ်ဆောင်နေတာဖြစ်ပါတယ်ဖယ်ရှားခံခဲ့ရတဲ့ဈေးတွေအများစုကိုတော့ဖျားကြီးဝင်းတွင်းငါးခန့်ရှေ့ဘက်မှာဆိုင်ငန်းငယ်လေးတွေတည်ဆောက်ပြီးမဲလိုက်ချထားခဲ့ပေမဲ့ဈေးတွေကတော့သူတို့ရဲ့ငွေမူလနေရာမှာပဲပြန်လည်ရောင်းချခွင့်ပေးဖို့တောင်းဆိုနေကြတာဖြစ်ပါတယ်ဘာသာလုံးမှဆိုဈေးတွေကောင်းကောင်းလည်းတိုင်မဲထားတာဆိုတော့ခါကြတော့လေကောင်းကောင်းဆန္ဒပြဖို့တည်တတ်သွားလို့ရှိတယ်ဟုတ်ဘာဖြစ်လို့ဆိုစာဝန်နေရတဲ့ဦးတယောက်တည်းနဲ့မှာအဆင်မပြေဘူးဆိုတော့ခါကြတော့လေညီမတို့အဲ့လိုမှမလုပ်ရင်အဆင်မပြေဘူးဒါလည်းသူတို့ကိုစန့်ကျင်တဲ့သဘောလည်းမဟုတ်ဘူးပေါ့နော်ဟိုဒါဘာတော့မှတက်ရောက်တဲ့ဟာတခုမှမရှိဘူးဒါညီမတို့အကုန်လုံးဈေးသည်တွေအဆင်ပြေဖို့ရင်းဖို့ပဲအဓိကထားတာပေါ့နော်အဓိကတော့သူတို့ဟို main ခဏပြောသူတို့အဆင်ပြေမဲ့နေရာလေးကိုချပေးလိုက်မယ်ဆိုလို့ရှိရင်လည်းညီမတို့နေနေဒီလိုတွေဖြစ်เสียမှာမရှိဘူးပေါ့ကွာသူတို့ချပေးတဲ့နေရာလုံးဝကိုအဆင်မပြေနိုင်လို့ပြောရတာပါမာမူနီဂောဘကအဖွဲ့အနေနဲ့တော့လက်ရှိစောက်လုပ်နေတဲ့ကားရနာစခန် PC သွားတဲ့အခါမှာဈေးသည်တွေအနေနဲ့ပုံမူရောင်းချလာနိုင်မှာဖြစ်ပြီးလက်တလုံးယာယီနေနဲ့တော့ဈေးသည်တွေအနေနဲ့ရောင်းအားကျနေနိုင်တယ်လို့ပြောဆိုခဲ့တာဖြစ်ပါတယ်ခင်ဗျာ